Hello, အားလုံးမင်္ဂလာပါ။ဖော်မချင်ကနေကြိုဆိုပါရစေ။ဆိုတော့ Manchester City က Brazil Club ဖြစ်တဲ့ Fluminense ကိုအနိုင်ယူပြီးတော့၄ဂိုးပြတ်နဲ့အနိုင်ယူပြီးတော့ Club World Cup Champion ဖြစ်တယ်ပေါ့နော်။ဆိုတော့ဒီ Manchester City တို့ကဒါဟာ၅လုံးမြောက် Major Trophy လို့ကျွန်တော်ပြောရမှာပေါ့နော်။ဒီ Treble Winner ဖြစ်ပြီးတဲ့နောက်ပိုင်းမှာ Super Cup ရတယ်။ဒါအပြင်ကျွန်တော်လက်ရှိမှာ Club World Cup Champion ဖြစ်တယ်ပေါ့။ဆိုတော့ Guardiola အတွက်လည်းကျွန်တော်တို့ဒီ Club World Cup Champion ရလိုက်တာကမန်နေဂျာတွေထဲမှာဆိုလို့ရှိရင်ကလပ်ဝေါ်ကပ်ရရှိမှုအများဆုံးနီးပြဖြစ်သူမှတ်တမ်းတင်ထားတယ်။ဘာစီလိုနာနဲ့2009ခုနှစ်မှာတကြိမ်2017ခုနှစ်မှာတကြိမ်ဘိုင်ယန်မြူနီနဲ့2013ခုနှစ်မှာတကြိမ်လက်ရှိ10နှစ်ကြာတဲ့က2023ခုနှစ်မန်ချက်စတာစီးတီးနဲ့တကြိမ်ဆိုပြီးတော့၄ကြိမ်တူတူရထားတယ်။ဒါမန်နေဂျာတွေထဲမှာကလပ်ဝေါ်ကပ်ကိုအများဆုံးရထားတဲ့သူလို့ကျွန်တော်ပြောရမှာပေါ့နော်။ဆိုတော့ဒီဖလားရရှိမှုကမန်ချက်စတာစီးတီးအတွက်အင်မတန်ကိုအရေးပါတယ်ပေါ့။သူတပင်းတော့City ရဲ့တမိုင်းတွေအင်မတန်ရေးပါတယ်ဗျ။ဒါဟာသူတို့ရဲ့ပထမဦးဆုံး Club World Cup ဖြစ်တယ်လို့ Treble Winner ဖြစ်ပြီးတဲ့နောက်ပိုင်းမှာ Super Cup အပြင်ထပ်ပြီးတော့ရတဲ့ဖလားပေါ့။ဒီပွဲမှာ Fluminense ကတကယ်တမ်းပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ Results ထွက်ဖို့ဆိုတာမျိုးထက်ပေါ့နော်။ဘယ်လိုပြောမလဲဆိုတော့နောက်ပိုင်းမှာကျွန်တော်တို့ကြည့်ရင်ပွဲကမနိုင်နိုင်တော့ဘူးဆိုတာသိတဲ့အနေထားမှာတိုက်စစ်လည်းဆင်လို့မရတဲ့အနေထားမှာအများအပြားဘောလုံးမပြတ်အောင်ပဲဦးစားပေးပြီးတော့ကစားသွားတယ်လို့ကျွန်တော်ဖြစ်နေတာ။ဒီပွဲက10မိနစ်မတိုင်ခင်မှာကလေးကကျွန်တော်ဂျူလီယန်အင်ဘာရက်ရဲ့ဂိုးနဲ့မန်ချက်စတာစီးတီးကဥဆောင်မှုရတယ်ပေါ့သူတပြင်းဒီမာဆယ်လိုရှင်းထုတ်လိုက်တဲ့ဘောလုံးကဒီကျွန်တော်တို့ဒီနေတန်အာကေကြီးရသွားပြီးတော့အေဒီယာထိတ်ကနေဝိုက်ကန်နဲ့အနီးထားမှာတိုင်ထိပ်ပြီးတော့ထွက်လာတယ်အဲ့ဒါကိုကျွန်တော်လူမကျွန်နေတဲ့အင်ဘာရက်ကကျွန်တော်ရင်ပတ်နဲ့သွင်းသွားတာပေါ့နော်အဲ့ဒီလုံးကနေစပြီးတော့ဒါဝန်စီဖြစ်သွားတယ်အဲ့ဒီနောက်ပိုင်းမှာဖလူမီနီစ်ကစားတာကမစိုးဘူးဗျာတိလားမန်ချက်စတာစီးတီးနဲ့15မိနစ်ဝင်ကျင်လောက်ထိကိုဘလုံးပိုင်ဆိုင်မှု18ရာခိုင်နှုန်းလို့23ရာခိုင်နှုန်းလို့အဲ့လောက်ချီချီကြသွားတယ်။ Fluminense ရဲ့ဘက်ကဘယ်လိုပြောမလဲဂိုးသမားကစကစားတာတအားတည်ငြိမ်လုံးနေပြတည်လား Manchester City ဘလို့ပဲ pressing PP အမားတွေလည်းမလုပ်ကြသလိုလုံးဝအရင် pressure အောက်ရောက်နေပါတယ်ဆိုတဲ့အချိန်မှာတော့မှဒီ Fluminense ရဲ့ကစားမားတွေကွင်းလေကစားမားတွေပဲဖြစ်ဖြစ်နောက်တန်း၄ယောက်ပဲဖြစ်ဖြစ်ဂိုးသမားပဲဖြစ်ဖြစ်နော်ဟိုဘလုံးလေးလုံးဝမပြတ်သလို Manchester City ရဲ့ press ကိုလည်းလုံးဝဖြည်နိုင်တယ်နော်အဲ့အေရီယာပေါက်ထဲမှာကိုအပေးယူလုပ်နေတာတွေကပြက်ကူမပြက်တာရန်တန်ပေးတာမျိုးလည်းမဟုတ်ဘူးအာငါဘောလုံးမရတော့လို့ရှင်းထုတ်လိုက်မယ်ဆိုတာမျိုးလည်းမရှိသလိုရန်တန်ပေးတာမျိုးလည်းကျွန်တော်တို့မရှိဘူးသိတယ်မလားအဲ့လိုမျိုးပါအေးအေးဆေးဆေးနဲ့သူတို့ကစားနေတာဗျာတကယ်တမ်းကအဲ့ဒီကျွန်တော်တို့မီမိနစ်20 30ဝန်းကျင်လောက်မှာဖလူမီနီစ်ကဘောလုံးကင်ကစားဖို့တော်တော်လေးကောင်းနေပေါ့နော်ဒါပေမဲ့ပြဿနာကဘာဖြစ်လဲဆိုတော့သူတို့တွေမထိအောင်ဘူးဗျာသိလားတိုက်စစ်ကျွန်တော်ကွင်းလေကိုမကြော်ဘူးဗျာကြော်သွားပြီဆိုလို့ရှိရင်မန်ချက်စတာစီးတီးကအထိုင်ရှိပါချပလိုက်တယ်အဲ့နှစ်မိနစ်၅မိနစ်လောက်ပေါ့အဲ့ဒီမှာဘာမှလုပ်လို့မရတော့ဘူးဒါတော့ပင်နေတီလုံးရမလို့ဖြစ်သေးတယ်ဒါကလူကျွန်သွားလို့ပေါ့နော်ဆိုတော့အဲ့ဒါပဲထူးထူးခြားခြားကျွန်တော်ဘာမှမရှိဘူးပေါ့နော်ဒီတပွဲလုံးအတိုင်းနာနေနေဆိုလို့ချင်းလည်းပဲဖလူမီနီစ်ရဲ့ဘက်ကကန်တာဆိုလို့ကျွန်တော်ဂိုးပေါက်ကန်တယ်မှု၅ကြိမ်လောက်ပဲရှိတယ်ဗျာဂိုးပေါက်တဲ့တာကျွန်တော်၂ကြိမ်ရှိတယ်ပေါ့နော်ဒီထဲကမှအီဒီယာထိတ်ကနေအပြင်းလှန်းကန်တဲ့တလုံးကတော်တော်ကိုကောင်းတယ်လို့အီဒါဆန်ကာသွားလို့ဒါတော့ပဲကျွန်တော်ရှိတာဆိုတော့ဘောလုံးကြီးတော့ကင်ထားတယ်မန်ချက်စတာစီးတီးရဲ့ press တီကိုတော့သူကောင်းကောင်းဖြေနိုင်စွမ်းရှိတယ်အချိန်အများစုမှာအဲ့မဲ့လို့မထီရောက်ဘူးဖြစ်နေတယ်ဗောနော်အဲ့ဒါပဲလုံနေတယ်သူရှေ့ဆက်ပြီးတော့မတက်နိုင်ဘူးကျွန်တော်တို့ဖြစ်နေတယ်ဗျာဆိုတော့ဒီအတော်များများကတော့ဘရာဇီးသားတွေဖြစ်တဲ့အတွက်ဘလုံးဒီဗောနော်ကြံ့ခိုင်မှုကောင်းမွန်မှုကကျွန်တော်ဘလုံးမန့်ကိုရှော့ရွက်လို့မရဘူးဗောဒီကစားမတွေကယုံနိုင်နေတူးနိုင်နေနော်အကျန်းခံနိုင်နေအပင်မန်းခံနိုင်နေဒါဒီ sorry arabia ဆိုတဲ့ပူတဲ့အတွက်သူတို့တွေဒါရေတောက်နေပါတွေပါနားရတယ်ဗျာဒါမဲ့လို့ဗောနော်စီဖလူမီနီစ်ကစားမတွေစီကနေပြီးတော့ကြာသွားတဲ့အနေထိုင်မှုတွေကျွန်တော်တို့ပထမပိုင်းတစ်ပိုင်းလုံးမှာကျွန်တော်ဘလုံးမတွေ့ရဘူးအဲ့မန်ချက်စတာစီးတီးကကျွန်တော်တို့ဒီဒုတိယပိုင်းမှာသူတို့တွေပွဲကိုထိန်းလာနေတယ်လို့ကျွန်တော်ပြောရမယ်။ဒါ10မိနစ်မှာနဲ့ Everest ကကိုးသွင်းတယ်။ဒီပြီးလို့ရှိရင်28မိနစ်မှာကျွန်တော်တို့ဒီ Nino က OG သွင်းတယ်ပေါ့ဗျာ။ပြီးလို့ရှိရင် Foden က82မိနစ်မှာတလုံး Everest ကနောက်ထပ်88မိနစ်မှာဒီကိုးကတော့တော်တော်လေးကောင်းပါတယ်နော်သူကန်သွားတာ။ဆိုတော့ဒီလိုမျိုး၄ကိုးသွင်းပြီးတော့သူတို့နိုင်သွားတာဆိုတော့ City တွက်ကဒါ Titan နဲ့လို့တော့ပြောရမှာပေါ့ဗျာ။ဒီလားဘာလို့လဲဆိုတော့ဒီပွဲမှာဒီ Fluminense ကစားမားတွေကအရင်ကတည်းကသူတို့ကမာမာထန်ထန်ကစားတယ်ဆိုတဲ့ကကျွန်တော် Manchester City တို့ကမလွယ်ကူဘူးဗျာသိလား pressing သွားတဲ့နေရာမှာလည်းဒီကောင်ကြီးတအားကောင်းတာပြီးလို့ရှိရင် Manchester City ကစားမားတွေကဒဏ်ရာပြဿနာကိုဟိုအရန်တတိထားပြီးတော့ကျွန်တော်ကစားနေရတယ်ပေါ့အဲ့ဒီကစားနေတဲ့တဲကမှ Rodrigo ကကျွန်တော်နေနာပြီးတော့လူစားလေးလေးရသေးတယ်ဒါ Fluminense ကအရင်ကတည်းကသူတို့ကမာမာထန်ထန်ကစားတာကိုခက်ခက်ထန်ထန်ကစားတယ်မာမာထန်ထန်ကစားတယ်ဒါကြောင့်လည်းပဲဒိုင်လူကြီးကတချို့ပြည်နယ်ပေါ်တွေမပေးဘူးအဲ့ဒါမဲ့လို့ Manchester City ကဒါကိုတီးတဲ့အနေထားသူတို့လည်းဂိုးတွေရထားတဲ့အနေထားမှာမလိုအပ်ဖက်နဲ့ပေါ့နော်ကျွန်တော်အရေးဘောလုံးတအားကင်တာမျိုးတွေမလုပ်ဖက်နဲ့သူတို့ရှောင်ပြီးတော့ကစားဖို့သူတို့ကျူးပန်းနေတတိထားကစားတယ်မညာဘူးဆိုတော့ Rodrigo ဘာလို့ Manchester City ပေါ့နော်ဒီဒဏ်ရာပြဿနာရသွားတာကတအားတိုင်ပက်တဲ့နေရာမှာပါတယ်ဒုတိယပိုင်းမှာ Rodrigo လဲလဲရတယ်ပြီးလို့ရှိရင်
John Stone ကိုကျွန်တော်လဲလေရတယ်နီသန်အာကေယူကိုလဲလေရတယ်เนาะဖိုရန်ကိုလဲလေရတယ်ဒီကစားမ၄ယောက်ကကျွန်တော် Manchester City တွေအင်မတန်ရေးပါတယ်ကောင်းနေဗျာအဲ့ဒီတဲကမှ Rodri ကဒီသူတို့၄ယောက်ထဲမှာထိခိုက်မှုအရှိဆုံးပေါ့ကျန်တဲ့ကစားမတွေကဒီတိုင်းပဲလူစားလဲလိုက်တယ် Rodri ကကျတော့လမ်းလျှောက်တာကျွန်တော်မြင်ရတယ်တချို့ပွဲဘောနဒီ5မိနစ်10မိနစ်တော့ဆက်ကစားတာမြင်ရတယ်ဆိုပေမဲ့သူ့ပုံစံကိုကျွန်တော်ကြည့်ရတာထိခိုက်မှုကအတိုင်းအတာတကူရှိတဲ့ပုံစံပဲဒါက Manchester City တွေတော့အရင်အန်ဒီရဲ့များတယ်အဲ့လေဆိုတော့လီရိုဒရီမပါတဲ့ပွဲစဉ်ဒီမှာ Manchester City ကအနိုင်ရလဲဆိုတော့ဒီရာဒီမှာမရှိတော့မရှိထားသေးဘူးတင်တယ်သိလားအဲ့တော့ဒီဒါကြောင့်ပေါ်တော့ဒီမှာရိုဒရီမပါဘူးဆိုလို့ကျွန်တော် Manchester City တို့ကတိုင်ပတ်မှာဒါပေမဲ့ဒီလိုသားဟာ Club World Cup ဘောလူပွဲဖြစ်တဲ့အတွက်ပေါ့နော်တန်ရာပြဿနာရလဲပဲဒါထိုက်တန်တယ်လို့ကျွန်တော်ပြောရမှာပဲလီဂိုပြည့်နေလေသူတို့နိုင်နေပေါ့ဗျာအဲ့တော့ဒီမှာ Manchester City အနေနဲ့ဒါသူတို့တမိုင်းမှာအရေးပါတယ်ပေါ့နော်ဒါဖလာတလုံးထပ်ပြီးတော့စုကူးသွားနေနေပေါ့ဗျာဆိုတော့ congratulations ပေါ့ဗျာနော်။ဘာကြောင့်လဲဆိုတဲ့အခါကျတော့ Brazil Club တို့ပါလို့ဆိုတာမျိုးကကစားတာအရင်လွယ်ကူတဲ့တည်းမှာကျွန်တော်မပါပါဘူးနော်။ဆိုတော့ဘောလုံးစွမ်းရည်ရလေး imminent ကောင်းတယ်လို့ကြံ့ခိုင်မှုကလည်းတော်တော်လေးကောင်းတယ်ကျွန်တော်တို့ကမားတဲ့တည်းမှာပါတယ်ဗျာ။ဒါပေမဲ့လို့ Manchester City ကဒီ Guardiola နဲ့အတူသူတို့ DRP ဒီဒီနှစ်မှာ၅လုံးမြောက်သူတို့ဖလားရတယ်ပေါ့နော်။ဆိုတော့ညီတို့နေနေရောဒီပွဲစဉ်နဲ့ပတ်သက်ပြီးတော့ကြီးခဲ့ကြတယ်ဆိုလို့ကျင်ဘလူမြင်ရတယ်။ဆွေးနွေးကြပါဦးနော်။ဆိုတော့အားလုံးကိုကျေးဇူးများဒီမှာနဲ့နောက်ထပ်ဗီဒီယိုမှာကျွန်တော်ဆက်ပြီးတော့တွေ့အောင်အားလုံးကိုကျေးဇူးပါ။